อะไรเนี่ยถ้าพวกเราเชียร์เราแล้วมีหลายแบบเนี้ยจะต้องทำให้เขาเป็นตัวไอ้เราที่ในวิดีโอมาที่ PC บ่เนาะจะเรามีโอ PC อะไรอะไปเลสเราจะเราเปลี่ยนผิดไปเลยไอ้เราทีวีด้าดูแล้วทีวีวีผิดไปเลยมาที่อะไรดูเลยตัวบ่เนาะทีวีเดียวไอ้เราที่ PC โอจะเราเกมเบลล์ขอไปเลยเกมเบลล์บ่เนาะที่เกมเบลล์ก็พาตัวตรงอะไรสุดเราจะเราโฟนเดียววิดีโอย้ายได้ขามาวิดีโอเงยเอาหมดเนาะวิดีโอเงยเอาตัวไก่ไม่ได้สเตเบลไลเซอร์ตัวมีโอซาร์ทุกที่ไปฉะนั้นยีน้องก็บอกเนาะยีน้องก็หลับผมเผาคู่ที่อะไรมีโอฉะนั้นยกเช่นกาลีไปย้ายดาวมีมูเลสเลยเช่นเลยดีกล้องอะไรมาใช้ขาได้สเตเบลไลเซอร์มีโอส่งชีเลยบอกเนาะกรีนโนปาร์ดอะไรมีโอหัวโจ้เลยนะสัตย์ดีจีเลยเนี่ยใช้ยาละบอกเนาะสเตเบลไลเซอร์เอาหมดจ้ะดียกเช่นย้ายได้กล้องอะไรอยู่เงยเนี่ยเอาไก่เนี่ยปิดสีบอกเนาะอะไรมีโอสเตเบลไลเซอร์ได้ชีไปเลยไอ้တော့ IPC တွေကနေစပြီးတော့ကျွန်တော်အခုတဖြည်းဖြည်းနဲ့professional market နေပြီးတော့ consumer market တွေကိုဆင်းလာရပါတော့ဒီလိုမျိုး gimbal တွေက size တွေတေးတေးလာပြီးတော့ကျွန်တော် camera တွေအတွက်လည်း gimbal တွေရှိတယ်ကျွန်တော်မှာအခုတော့မရှိဘူးเนาะကျွန်တော်ရောင်းလိုက်ပြီးအခုအစ်စ်တွေလည်းထွက်နေတယ် gimbal တွေကအစ်စ်တွေအများကြီးထွက်တယ်အဲ့တော့ camera တွေအတွက်လည်းရှိတယ်လို့မျိုးအခု phone တွေအတွက်လည်း gimbal တွေထုတ်ထားတယ်အခုမဟုတ်ပါဘူးထုတ်တာကြာနေပြီအရင်၄-၅နှစ်လောက်ပါเนาะအဲ့လောက်ကနေစပြီးတော့တဖြည်းဖြည်းနဲ့ consumer market တွေကိုဒီ gimbal လေးတွေဝင်လာတယ်အဲ့တော့ကျွန်တော်တို့မျိုး day to day normal user ပေါ့နော် low budget တွေအတွက် mobile filmmaker တွေအတွက်ဒီလိုမျိုး mobile phone အတွက် gimbal လေးထွက်လာပါတယ်အဲ့တော့ gimbal အမျိုးအစားဘယ်နှမျိုးရှိလဲဆိုရင်အမျိုးအစားအများကြီးရှိပါတယ်အဲ့မှာမှဒီ phone gimbal တွေအတွက်ထုတ်တဲ့company အကြီးတဲ့မှာအဓိကကြတဲ့ company နာမည်ကြီးတဲ့ company နှစ်ခုရှိရပါတော့မြန်မာပြည်ဈေးကွက်မှာလည်းနှစ်ခုရှိတယ်ပထမတစ်ခုက DJI လို့ခေါ်တယ်နောက်တစ်ခုကကျတော့Zion လို့ခေါ်တယ် Zion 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 အလားဗျာအလားလို့ခေါ်တယ်အဲ့တော့ DJI ကကျတော့ကျွန်တော် gimbal တွေမကောက်ဘူးတခြားဟာတွေထုတ်တာအောင်လည်းကြားမှုမထင်နဲ့ drone တွေပါတယ်ထုတ်ပါတယ် Mavic လို့Phantom လို့ပေါ့နော်အလား DJI ကထုတ်တာသူတို့က gimbal တွေထုတ်တယ်နောက်ပြီးဒီ Zion ကလည်းတခြားအဲ့လိုမျိုး stabilizer တွေမျိုးစုံထုတ်ပါတယ်ဟုတ်ရဲ့အဲ့တော့ gimbal အကြောင်းနည်းနည်းသိပြီဆိုလို့ရှိရင် gimbal ကိုဘယ်အချိန်မှာသုံးလဲပေါ့ gimbal ကိုသုံးတဲ့အချိန်ကဘယ်အချိန်မှာသုံးလဲဆိုတော့ video ရိုက်တဲ့အချိန်မှာပဲသုံးပါတယ်ဗီဒီယိုမှာမှကိုရိုက်ချင်တဲ့ shot ကအဲ့လိုမျိုးငြိမ်ငြိမ်လေးပေါ့နော် smooth ဖြစ်ဖြစ်လေးဖြစ်ချင်တယ်ဆိုလို့ရှိရင်တော့ gimbal ကိုသုံးရပါတယ်အဲ့တော့ဒီလိုမျိုး smooth shot တွေကဘယ်ချိန်မှာသုံးနေရှိလဲဆိုတော့ cinematic ပေါ့နော်ရုပ်ရှင်ဆန်ဆန်တို့ဒါပေမဲ့ရုပ်ရှင်လည်းမဟုတ်ပါဘူးဒီဘယ်လိုပြောမလဲ music video ပေါ့နော် music video မှာဆိုလို့ရှိရင် gimbal shot တွေသုံးနေရှိတယ်နောက်ကျွန်တော်ဆိုလို့ရှိရင် vlog ရိုက်တာတော့သုံးပါတယ်ကျွန်တော်ဒီကောင်က vlog ရိုက်တော့သုံးတယ်ပေါ့နော်ကျွန်တော်ရဲ့အရင်ဖတ်အံသွားတုန်းကဒီနှစ်တော့မဟုတ်ဘူးအရင်နှစ်ကဖတ်အံသွားတုန်းကဖလောက်တခုရှိတယ်အဲ့တခုလုံးကိုကျွန်တော်ဒီဖုန်းနဲ့ဒီ gimbal သုံးပြီးရိုက်တာပါเนาะနောက်ပြီးတော့ရန်ကုန်မှာလည်းကျွန်တော်နောက်ထပ် vlog တစ်ခုရိုက်တာရိုက်စား vlog ဆိုတာရှိတယ်အဲ့ဒါလေးမကြည့်ရသေးဘူးဗတ်ကြည့်ကြည့်ပါเนาะအဲ့ဒီတခုလုံးလည်းကျွန်တော် iPhone နဲ့ဒီ gimbal ကိုသုံးပြီးရိုက်တာဖြစ်ပါတယ်အဲ့တော့ gimbal အကြောင်းအကျဉ်းချင်းပြောပြပါဦးပါเนาะအဲ့တော့ကျွန်တော်မှာဒီ gimbal လေးရှိတယ်ဒါက DJI Osmo Mobile 2မှာပူကုန်လေးပါเนาะအဲ့တော့ဒီဟာကျွန်တော်ဝယ်ဟားတာနှစ်နှစ်ကျော်သုံးနှစ်လောက်ရှိတော့မှဖြစ်တယ်ထွက်ထွက်ချင်းတော့ဝယ်ဟားတာမမှတ်မိတော့အဲ့တော့ဝယ်တာ2သိန်းလောက်ပေးရတယ်3သိန်း8000 2သိန်းလောက်ပေးရတယ်အခုကတော့ဈေးနေကြပါပြီနောက်အခုဆိုတော့ Osmo Mobile 2မကတော့ဘာလို့3 4အခုလောလောဆယ်လောလောလတ်လတ်ထွက်လာတာ Osmo Mobile 4ပေါ့အဲ့အလားကြီးထွက်နေပြီအဲ့တော့ gimbal တွေကတစ်နှစ်ကိုတစ်ခုတော့ပြောင်းနေဗျတစ်နှစ်ကိုတစ်ခုမဟုတ်တော့နှစ်ခုတော့ပြောင်းနေအဲ့လိုမျိုးပေါ့နော်အဲ brand မျိုးစုံကလည်းမျိုးစုံထွက်တယ်အဲ့တော့ gimbal တစ်ခါဝယ်ပြီးပြီဆိုလို့ရှင်တစ်နှစ်လောက်နေလို့ရှင်ဟိုဟာဒိတ်အောင်ပါပြီဖုန်းတွေလည်းမျိုးပဲပေါ့နော်အဲ့တော့ကျွန်တော်ဒီ gimbal ကိုဖုန်းပေါ်တက်ပြမယ်နော်ဘယ်လိုမျိုးတက်ရလဲဆိုတာလည်းနောက်ပြီးတော့ဘယ်လိုအလုပ်လုပ်လဲဆိုတာကျွန်တော်ပြပါမယ်ဖုန်းသွားကြည့်လိုက်မယ် Okay ကျွန်တော်ရဲ့ iPhone 10R ပေါ့နော်ကျွန်တော်ဒီကောင်လေးကို10R နဲ့တုံးလို့ရပါတယ်ခဏလေးကျွန်တော်အားသွင်းကျွန်တော်အားဖြုတ်လိုက်မယ် Okay အဲ့တော့ဒီဖုန်းကို gimbal ပေါ်တင်လို့ရှိရင်ဒါ gimbal တစ်ခုနဲ့တစ်ခုပေါ်နည်းနည်းကွာတာပေါ့နော်ဒါပေမဲ့သူ့ရဲ့အခြေခံသဘောတရားကတော့ဒီ gimbal ကိုဟုတ်ပါဘူးဒီဖုန်းကို gimbal ကြားထဲကို slide လုပ်လိုက်ပါနော်အဲဒီလိုလေးရဲ့โอเคเราถอยไล่อ่ะဆိုတော့ရှင်ဒါ gimbal ပေါ်ရောက်ပါပြီဒါမဲ့ gimbal ကိုဒီတိုင်းပဲတင်ပြီးစရိုက်လို့မရဘူး balance လုပ်ပါသေးပါเนาะဒါလည်းညီတော့ဖုန်းရဲ့ size ဆိုတော့မူတည်ပြီးတော့ကိုယ်ဖုန်းကရှည်လားတူလားကြီးလားနီးလားပေါ့မူတည်ပြီးတော့နည်းနည်းပါတော့လုပ်ပါတာပါเนาะအခုဆိုတော့ရှင်ဒီ gimbal ကဒီလိုကြည့်ရမှာပါเนาะဒီလိုကြည့်မှာဆိုတော့ရှင်အဲဒါတော့အလိုငိုက်တယ်အဲ့တော့အလိုမငိုက်အောင်ကျွန်တော်နည်းနည်းလေးပြင်ဆင်ပေးရမယ်အဲ့တော့သူ့မှာနည်းနည်း adjust လုပ်လို့ရတဲ့ဟာလေးတွေရှိတယ်ပေါ့ဗျာအဲ့ဒါလေးတွေကို
ကျွန်တော် adjust လုပ်ပေးလိုက်မယ် okay အဲ့တော့ adjust လုပ်လိုက်လို့ရှိရင်အနည်းဆုံးတော့ဒါငိန်တဲ့လောက်ရှိတယ်ပေါ့နော်လုံးဝ quality ငိန်တော့အကောင်းဆုံးပဲဒါပေမဲ့ဒီကောင်က quality မငိန်နိုင်ဘူးကျွန်တော် phone နည်းနည်းလေးလေးနေလို့ပေါ့နော်ထားပါတော့အဲ့လိုမျိုးအငိန်ဆုံးညင်ပြီးသွားဆိုလို့ရှိရင်တော့ကျွန်တော်ဘာလုပ်မလဲဆိုတော့ဒီမှာ power on လိုက်ပါမယ်အဲအဲ့တော့ကျွန်တော်ပါဝါကဒီကောင်မသုံးတာကြတော့ဘက်ထရီကုန်နေလို့ပါအဲ့တော့ကျွန်တော်ဒါလေးကျိုးအသွင်ထားတယ်တကယ်တမ်းတမချိတ်ထားတာမလို့เนาะအားအားဖြည့်ထားလို့ရတယ်ကျွန်တော်အားမသွင်းရသေးတော့အဲ့တော့ပါဝါအွန်ပြလိုက်ဆိုလို့ရှိရင်သူကဒီလိုမျိုးလေးဖြစ်နေပြီပေါ့เนาะအဲ့တော့ကို point လုပ်တဲ့နေရာမှာသူကလိုက်ပြီးတော့ဒီကင်မရာလေးကိုငြိမ်အောင်ထိမ့်ပေးတယ်ပေါ့เนาะအဲ့တော့ဒီကကျွန်တော်တို့အဲဒီလိုမျိုး smooth movement လေးနေကျွန်တော်ရိုက်လို့ရပါတယ်အဲ့တော့ဒီကင်မရာကိုတုံးပြီးတော့ movement မျိုးစုံရိုက်လို့ရပါတော့ကင်မရာ movement အများကြီးတွေရိုက်ပြီးတော့ဒါ cinematic ဖြစ်အောင်ရိုက်လို့ရတယ်ပေါ့နော်အဲအဲ့တော့ကိုက mobile phone တစ်ခုပဲရှိတယ်ပြီးတော့အဲ့လိုမျိုး film တစ်ခုရိုက်ချင်တယ်ပေါ့နော် short film ပေါ့နော်ဒါမှမဟုတ် music video လေးရိုက်ချင်တယ်ဒါမှမဟုတ် vlog ကိုမှအဲ့လိုမျိုး cinematic လေးရိုက်ချင်တယ်ဒါမှမဟုတ်ဒီလိုမျိုး short ကိုငြိမ်ငြိမ်လေးကင်ချင်တယ်ဆိုရင်ဗျာခီးသွား vlog တွေပါရိုက်ချင်တယ်ဆိုလို့ရှိရင်လည်းဒီကောင်လေးကအရင်ဆင်ပြီးတော့ဒါတိတိလေးပဲလေတိတိလေးပဲဆိုတော့ဒါကျွန်တော်လွယ်အိတ်ထည့်ပါလို့အဆင်ပြေတယ်ဒါမို့ကားပေါ်တုန်းလည်းပင်နေရာမဆိုးထိုးထည့်ရလို့ရတယ်အဲ့တော့ဒါကြောင့်ကျွန်တော်ဒီ mobile osmo mobile 2ပေါ့နော်အဲ့ဒါကိုကျွန်တော်ဝယ်ထားဖြစ်ပါတယ်အဲ့တော့မိတ်ဆွေတို့အနေနဲ့ဒီ mobile phone နဲ့ video ရိုက်ချင်လို့ရှိရင်ဒီ game တွေဝယ်လို့ရပါတယ်ဟိုအခုနာမည်ကြီးတာကတော့ DJI နဲ့ Zion Tion Tion ခုနပြောတဲ့ brand ပေါ့နော်အဲ့ brand ဖြစ်ပါတယ်အဲ့နှစ်ခုလည်းကြိုက်တာဝယ်ပါအဲ့နှစ်ခုလုံးကဟိုနောက်ဆုံး model တယောက်ထွက်လိုက်ပြီးလို့ရှိရင်နောက်ထပ် company ကသူ့ထပ်ပုံကောင်ထုတ်လိုက်ပြီးနောက်တစ်ခုကသူ့ထပ်ပုံကောင်ထုတ်လိုက်အဲ့လိုမျိုးအပြိုင်ဆိုင်ထုတ်နေအောင်နော်အဲ့တော့သူတို့တွေကနောက်ဆုံးပုံ model တာဝယ်လိုက်ပါဖုန်းအတွက်ပါနော် mobile phone အတွက်နောက်ဆုံးပုံ model တာဝယ်လိုက်အဲ့ဒါအကောင်းဆုံးပဲအဲ့တော့နှစ်ခုလုံးက Android ကို iPhone 1နှစ်ခုလုံးနဲ့သုံးလို့ရတယ်ကိစ္စမရှိဘူးကျွန်တော်ကတော့ DJI ကိုသုံးတယ် public ဆိုတော့အဲကျွန်တော် drone လည်းပြန်တယ်ပါနော်အဲ့တော့ drone ကလည်း DJI application သုံးရဆိုဒီ camera တွေကလည်းဖုန်းနဲ့ချိန်လို့ရှိရင် application ရှိတယ် application နဲ့ချိန်ရတော့ကျွန်တော် DJI နဲ့နည်းနည်းပို့ပြီးအကျွမ်းတဝင်ဖြစ်နေတော့ကျွန်တော် DJI ကိုသုံးလိုက်ဖြစ်ပါတယ်အဲဘယ်ဟာပို့ကောင်းနေတာတော့မရှိပါဘူးဟိုနောက်ပြီးတော့ app နဲ့ချိန်ရတဲ့တခုအားသာချက်တခုကပါတယ်ဆိုတော့သူက smart control လုပ်လို့ရတယ်ပေါ့နော်အဲ့တော့ကို app နဲ့ပဲ lens control လုပ်တာဖြစ်ဖြစ်သို့မဟုတ်ဒီ app ထဲမှာဒီ face recognition ဆိုတာရှိတယ်အဲ့တော့ကိုရုပ်ကို selfie camera နဲ့ပေါ့နော်ကိုဖဲကိုသွားတဲ့နောက်ကိုဒီဖုန်းက automatic လိုက်ပြီးတော့ရှာပြီးတော့ point လောက်ပြီးတော့ပါတော့အဲ့တော့ကိုကစကားပြောရင်းနဲ့လမ်းလျှောက်ချင်တယ်ဆိုလို့ရှင်လေအဲ့လိုချိန်တွေမှာတောင်းလို့ရတယ်ဆိုတော့ဒါ gamer တွေရဲ့အားသာချက်တစ်ခုဖြစ်ပါတယ်အဲ့တော့တခုတတိထားမှာအခုကျွန်တော် iPhone 10တာကိုဒီ Osmo Mobile 2နဲ့ကျွန်တော်တုံးတယ်ပါနော်အခုအသစ်ထွက်လာတဲ့ model တွေကဘာပိုကောင်းွားလဲဆိုတော့အဲကျွန်တော်ဖုန်းတွေက wide angle တွေပါပါလို့ရှိရင်အခုဒီမှာဆိုလို့ရှင်ပါနော်ကျွန်တော်ဖုန်းက lens တစ်လုံးနဲ့ရှိလို့ဖုန်းမှာတော့ wide angle ပါလို့ရှိရင်ဒီ wide angle ကဒီ motor ကြီးကိုညင်နေတယ်ပါနော်အဲ့တော့ကျွန်တော် wide angle နဲ့ရိုက်လို့မရအောင်အဲ့တော့နောက်မော်တဲ့အသက်တွေကဒီမော်တာကိုအောက်နည်းနည်းပို့ပေးထားတယ်အဲ့တော့ကျွန်တော် wide angle တွေပါနေပါတုံးလို့ရသွားတယ်ပေါ့နော်အဲ့တော့ကို့ဖုန်းကဘာဖုန်းလဲပေါ့နော်ကို့ဖုန်းမှာ lens ဘယ်နှလုံးပါလဲနောက်ကို့ဖုန်းကထွက်တဲ့အကြာပြီလားအသက်လားအဲအဲ့ဒါတွေပေါ့မူတည်ပြီးတော့လေဒီ mobile ဒီ gamer ဝယ်ရတာနည်းနည်းလေးတော့ရွေးရပါတယ်ဒါပေမဲ့အကောင်းဆုံးကတော့နောက်ဆုံးပေါ်ထွက်တဲ့ဟာကိုတော့ဝယ်လိုက်ပါအဲ့ဒါတော့အကောင်းဆုံးပဲအဲ့တော့ကျွန်တော်အနေနဲ့အခု iPhone 10 တာနေပြီးတော့ကျွန်တော် iPhone 12ကိုပြောင်းဖို့ရှိတယ်ဆိုတော့ iPhone 12ဆိုလို့ရှိရင်ဒီမှာသွားတင်လို့မရဘူး size တွေပါလေတူတယ်ဆိုတော့မှကင်မရာက wide angle ပါတဲ့အတွက် wide angle သုံးလို့ရှိရင်အဆင်မပြေဘူးပေါ့နော်အဲ့တော့ကျွန်တော်တို့ဒီကောင်ကတော့ကျွန်တော်အသုံးမပြုတော့ပါဘူးအဲ့တော့ကျွန်တော်အနေနဲ့အခုဘူးလဲပြန်ရှာတာတွေ့တယ်ဆိုတော့ကျွန်တော်ဒါလေးကို giveaway လေးလုပ်ပေးခြင်းပါတယ်အဲ့တော့ဒီ giveaway ကလည်းကျွန်တော်ဘယ်သူအဓိကပေးခြင်းလဲဆိုတော့ဟိုကိုယ်အနေနဲ့ mobile phone making ကိုစပြီးလုပ်ခြင်းနဲ့နောက်ပြီးတော့ gaming ဝယ်ဖို့အတွက်ငွေလုံးလောက်မရှိဘူးပေါ့နော်ရိုက်ချင်တယ်ဝါသနာပါတယ်ဂင်ဘယ်လေးရှိရင်ကောင်းပါမယ်ဆိုတဲ့သူတွေတို့ကကျွန်တော်မဲဖောက်ပြေးရှင်ပါတယ်အဲ့တော့တကယ်တမ်းသွားဝယ်မယ်ဆိုရင်တော့တမိုးကအဲ့လောက်ကြီးမရှိတော့ပါဘူးအခုနောက်ဆုံးထွက်တဲ့ဂင်ဘယ်လေးတောင်မှဈေးအများဆုံး2,000ပေါ့ဗျာဖုန်းဂင်ဘယ်လေးပေါ့နော်အဲ့တော့တမိုးကတော့အဲ့လောက်မရှိတော့ပါဘူးဒါပေမဲ့ဂင်ဘယ်မရှိသေးတဲ့လူတွေတို့တော့အဆင်ပြေမယ်လို့ထင်ပါတယ်တဲ့အနေနဲ့ဒီ giveaway လေးဒီမှာကိုယ့်ဖုန်းအတွက်ဂင်ဘယ်လေးလိုချင်တယ်ပါဝင်ချင်တယ်ဆိုလို့ရှိရင်တော့ဒီအောက်ထက်မှာ comment ထဲမှာဒီ game ရလို့ရှိရင်ဘာဖီတို့ရိုက်မလဲပေါ့နော်အဲအဲ့လားလေးကို comment လေးရေးပေးခဲ့ပါကျွန်တော်နေနဲ့အဲ random တယောက်ကိုကျွန်တော်မဲဖောက်ပေးပါမယ်အာမြန်မာပြည်တွေကတော့ဖြစ်ပါစေကျွန်တော်နိုင်ငံခြားဆိုတော့ shipping ပို့ဖို့အဆင်မပြေဘူးပေါ့နော်မြန်မာပြည်တွေကအဲတယောက်ကိုကျွန်တော်မဲဖောက်ရအောင်ဖြစ်ပါတယ် okay အဲ့တော့ဒီ video တော့လောက်ပါပဲနောက်ပိုင်းနေမှာဒီ game နဲ့ပတ်သက်ပြီးတော့မိန့်ခွန်းတွေဖြစ်ဖြစ်တခြား videography နဲ့ပတ်သက်တဲ့မိန့်ခွန်းတွေဖြစ်ဖြစ်
มิชินาชิโนชินฉันก็มานำมามีเมเกเลียบาร์เลยจ้าเนี่ยดีไอเดียเดียวสู้บีแล้วต่อไปจะคุยเนี่ยเปลี่ยนวิดีโอฟิล์มเราไปเบาไหมโอเคไอ้ดอกที่วิดีโอสองนี้จีบิดอะไรอารมณ์เจ้าตัวเดิมมาเลยฉันน่าฟินอ่ะเพื่อนจะมา